အမကဒီမောက် M350 ပပယ်လေးကိုဝယ်ဖြစ်တာကြတော့အမမတ်ပုံနဲ့တူတုံးဖို့ပေါ့နော်သူ့မောက်ကိုကြည့်လိုက်မယ်ဆိုရင်လည်းသူကအပန်းရောင်လေးနဲ့စိုက်တီတီလေးနဲ့ချစ်စရာကောင်းပေါ့နော်ချစ်စရာကောင်းတယ်ပြီးတော့အမအသုံးကြီးသလောက်ဆိုရင်သူ့ရဲ့ mouse clip light လေးရလဲလေသူကအတန်အကျဉ်းမကြိုက်ရဘူးတူတူလေးနဲ့ဆိုလေခုမျိုးအတန်ဆူနေမကြိုက်တဲ့သူတွေအတွက်ဆိုရင်သုံးလို့ကောင်းပါတယ်Logitech K380 keyboard ကလည်းလေတော့ပါလွိုင်းမှာတက်လက်အောင်ဖန်တီးထားပြရကြမလို့လေကွာ key drive မှာတည်ဆောင်နေစင်လေတိတိလေးကြောင့်မို့ပင်ရစီပေးသေးွားလို့ရတဲ့နေရာစားလဲတက်တာရဲ့ပေါ့နော်သူကကြတော့ Bluetooth keyboard ဖြစ်တဲ့အပြင်ပေါ့နော် device တုံးခုနဲ့မှာပြန်ကြပြန်နေချိတ်ဆက်ထားလို့ရတယ်အမတို့ဖုန်းနေရောကုမတ်ဘုတ်တွေရောအမြန်ပြောင်းသုံးလို့ရရပေါ့နော်သူရဲ့ဘက်ထရီတန်းကလည်းနည်းနည်းခဏကြာမို့လို့ဘက်ထရီလဲရမှာရောတိမ်မှာဆွေးနေစရာမလိုဘူးပေါ့နော်ခုအမဝယ်ထားတာကြတော့ပန်းရောင်လေးဝယ်ထားပါတယ်မောက်ကလေးနဲ့တွဲရဖြစ်သွားအောင်လို့ပါဒါဒီအနောက်မှာဆိုရင်အဝိုင်ရောင်ဆိုင်လေးပါပါတယ်သူကကြတော့ကွာမချိတ်တက်ဘူးဆိုရင်သူကချိတ်တဲ့နီလေးကိုပြထားပါနော်အနောက်မှာအမချိတ်တဲ့နီလေးကိုပြပေးပါမယ်ตัวจ้ะเราแบตเตอรี่จําหมดโกอ่ะอะเต็กมาพอไล่ตาจําหมดอะมาเราแบตเตอรี่โอพ่นไล่ไปหมดเนาะพ่นไล่มั้ยส่วนตัวดีสักกูบาลีปาละเดตัวจ้ะเราอะแลแบตเตอรี่โอไม่ต้องออกลงทาบ่เนาะไอ้อะนี้โอพ่นไล่มั้ยส่วนแบตเตอรี่อ่ะสะตรงมาอลุลุต้องมาว่าสักกูนี้โอพ่นไปได้ส่วนเนาะอะมาเปลี่ยนตัดไล่ไปมั้ยเนเน่ตะยาขันนี่แหဒါဆိုရင်တော့ keyboard လေးဖောက်တာရပါပါပြီ mouse ကလေးကိုပြန်ဖောက်ပါမယ် mouse ကလည်းသူကစက်ကူလေးကိုတတ်ထားပြီးပါတယ်အဲအားကြောင့်မလို့အမအဖုံးလေးကိုဖွင့်လိုက်ပါမယ်ဒီအပေါ်ကနေဖွင့်ရပါဖွင့်ယူလိုက်ဆိုတော့သူကဆွဲနှုံးလို့မရဘူးမလို့တခဲကိုအင်းထုတ်လိုက်ရပါမယ်ထုတ်ပြီးပြီဆိုမှတခဲကိုပြန်သွင်းပေးရမှာပါသူကUSB port ပါရဟာဆိုရင်လည်း USB port နဲ့တုံးလို့ရပါတယ်။သူက2မျိုးတုံးလို့ရပါတော့ USB port နဲ့လည်းတုံးလို့ရတယ် Bluetooth နဲ့လည်းတုံးလို့ရတယ်။အမကကျတော့မပုတ်ကင်ထားအကြောင်းမလို့ Bluetooth နဲ့ပဲရမှာမလို့ Bluetooth နဲ့ပဲတုံးပါမယ်။ခုအမချိတ်ဆက်နီးလေးကိုပြပေးပါမယ်နော်။ဒီမောင်းအောင်မှာရှိရဲဒီကအောက်ကခလုတ်ကလေးကိုဝင်ပေးရပါမယ်။ဝင်လိုက်မယ်ဆိုရင်မီးလေးကအပြန်အောင်ဖြေးပြောင်းတော့မှာပါအပြန်အောင်ဖြေးပြောင်းတော့ရည်ဆိုရင်ရပါပြီပြောရည်ဆိုရင်ကွန်ပျူတာထဲမှာရှိရဲ့ system preference နဲ့ဝင်လိုက်ပါမယ်အဲ့ဒီကမှ bluetooth ဆိုရဲ့ထဲကိုဝင်ပေးပါဒီမှာဆိုရင်ခုနကချိန်လိုက်တဲ့ဥစ္စာကပေါ်ခဲ့ပါပြီဒါလေးကို connect အဖြစ်ချိန်လိုက်ပါမယ်ဒါဆိုရင် bluetooth mouse ကချိန်သွားပါပြီကီးဘုံနဲ့ချိတ်ဖို့အတွက်ကီးဘုံရဲ့ဘေးမှာရှိတဲ့ခလုတ်ကလေးကိုအွန်ပေးလိုက်ပါမယ်။ဒါဆိုရင်ဒီမျိုးလေးမြင်ရမှာပါ။မီးလေးစိမ့်ရိတ်ဆိုရပါ යි ။အဲ့မှာက Bluetooth 1ဆိုတဲ့ဟာလေးကို30ကလောက်နှိပ်ထားပေးပါ။ဒါဆိုရင်မီးလေးမိတ်တုံးမိတ်တုံးဖြစ်လာပါပြီ။ဖြစ်လာရဆိုရင်ခုနလိုမျိုးအတိုင်း Bluetooth setting နဲ့တောင်းမယ်ဆိုရင် Keyboard K380 ဟာလေးကိုတွေ့ရမှာပါ။အဲ့အကို connect နှိပ်လိုက်ပါမယ်။ဒါဆိုရင်ကီးဘုံနဲ့ချိတ်သွားပါပြီ။ continue နှိပ်ပေးပါ။ဒါဆိုရင်ရှိရဲ့ဘေးနားလေးရဟာကိုနှိပ်ပေးရမှာကြောင့်မို့လို့ရှိရဲ့ဘေးနားလေးမှာရှိရဲ့ဇက်နဲ့ရှိရဲ့ဘေးနားလေးမှာရှိရဲ့ cushion mat ကိုနှိပ်ပေးရမှာပါ။အဲ့ clock လေးနှစ်ခုကိုနှိပ်ပေးရပါမယ်။သ
ัวกีบอยาลาเมียลาสนามโลแอคีนกีโอนิปีโซยิยาบาบียาวายโซยิดีออกมาโซยิคอนติเนียโซยะฮาลิปอเกบาลิเมนิปีวายโซยิดีอาสลัดเดกีบอไตเนียมาตุยะตุยทาเดดัฟฟอร์ไตเมทาไลบาเมပြောရဆိုရင်တော့အောက်ကဒန်လိုနေမှာနေလိုက်ပါဒါဆိုရင်ကီးဘုတ်ချိန်တာလည်းအောင်မြင်သွားပါပြီခုအဲ့ရကိုစမ်းသွားရိုက်ကြည့်ပါမယ်အဲစပော့လိုက်ကိုခေါ်လိုက်ပါမယ်ပြောရဆိုရင်ကီးဘုတ်ကနေရိုက်လို့ရလားမရလားဟယ်လိုဆိုရဲစကလုံးကိုရိုက်ကြည့်လိုက်ပါမယ်မောက်ကိုဘယ်ပြန်နေဝဲလဲဆိုရင်ဒီပြန်နေဝဲရပါတော့သူကအွန်လိုင်းကနေပဲရောင်းတာပေါ့နော်အဲသူရဲ့ဈေးနှုန်းလေးတွေကလည်းတက်တာတယ်တခြားပြည်တစ်ခုအမ်ကီးဘုတ်ဆိုရင်လည်းအမပြင့်လေးဝယ်ထားကြအောင်မို့6000ခွဲပဲပေါ့နော်အမ်မောက်ကဆိုရင်လည်း3000နဲ့9000ပဲရှိရပေါ့နော်တခြားပြည်မိုင်တစ်ခုဈေးနှုန်းတက်တာပါတယ်ပြီးတော့အမကိုခုအန်ပေါင်းစင်းရိုက်ထားတဲ့ဟာလေးကလည်းသူဒီကနေမှပက်ကေ့ချင်းထုတ်ပေးထားပါပေါ့နော်ပက်ကေ့ချင်းကိုလည်းတက်တက်ရရထုတ်ထားပေးပါတယ်အမ်